င်ပါပါဒီနေ့ဒီ channel တူကိုပြားဆိုင်ဖေးတော်ကိုအတွက်ဆက်နေဖြစ်ပြီးထင်တယ်ဒီနေ့ရောဘာရည်တင်မလဲကြည့်လိုက်ရအောင်เนาะဒီနေ့ဒီ channel တူကိုပြား level 1 chapter 4ရဲ့ lesson 2 lesson 2ကိုမှဆရာဒီနေ့ part 1စပြီးတင်ပေးမယ် okay ဘာတွေပါမလဲဘာကြောင့်ကနေတင်ရမလဲဆိုတာဆက်ပြီးကြည့်လိုက်ရအောင် okay ချဲတော့အရင်ဆုံးအခန်းလေးပေါ့เนาะချဲတော့စောက်ခွာချင် okay မှာဆိုလို့ရှင်ဘာရည်ပါလဲဆိုလို့ရှင် om shit ကအစားတောက်တယ်โอเคအစားတောက်တယ်ဆိုလို့ရှင်ဘာအကြောင်းအရည်လဲပေါ့ကဲဆက်ကြည့်ရအောင်ဒီမှာဆိုလို့ရှင်ချေတို့အီဟန်တင်ငန်းစာ1โอเคတင်ငန်းစာ1မှာခေါင်းစဉ်လေးကဘာလေးလဲဆိုတော့မူဆွန်အုံရှုဂါဂျွာဟာရှိမီကာမူဆွန်ဆိုတာကဘာအမျိုးဒီဘာဘလို့ဆိုပြီးအမေးစကလုံးပေါ့မြန်မာလိုကြောက်ချက်ဘာဆိုပြောလဲပြောလို့မရပြန်လို့ပို့ဆိုနည်းနည်းလေးအမေးစကလုံးကိုတခြားမှတ်ထားပြီနော်မူဆွန်အုံရှုအုံရှုဆိုတာကအစားတောက်မှာဆိုရင်ဘာအစားတောက်ထက်နည်းနည်းလေးစားစားစအောင်ပြန်လိုက်မယ်ပေါ့နော်ဘလို့အစားတောက်ကိုချိုဝါဟာရှိမီကာဆိုတာစိုက်နှစ်တက်လေးတဲ့โอเคဒီတင်ငန်းစာရဲ့ခေါင်းစဉ်ကမူဆွန်အုံရှုဂါချိုဝါဟာရှိမီကာဆိုတော့ဘာတွေပါမယ်ထင်လဲအစားတောက်တွေနဲ့ပတ်သက်ပြီးโอเคအဲ့ဆိုဘယ်လိုရေးဆက်ပြောကြမလဲโอเคเนาะအဲ့ဆိုဒီတင်ငန်းစာကိုတင်ရတဲ့ရည်ရွယ်ချက်ဒီချက်တို့ Su of Mufyo တင်ငန်းစာရဲ့ဒီရည်ရွယ်ချက်ကဘာလဲဆိုလို့ရှင်ချိုဝါဟာနန်အုံရှစ်မာဝါကီချိုဝါဟာနန်ဆိုကိုတဘောကြရဲ့ကိုစိုက်နှစ်တက်တဲ့ကဲဘာလဲဆိုလို့ရှင်အုံရှစ်အစားတောက်တွေနဲ့ပတ်သက်ပြီးရောမာဝါကီပြောဆိုကြမယ်ကဲဘာလဲပြောထားမလဲကြည့်ရအောင်အရင်ဆုံးဒီချက်တို့တဲ့ဟွာစကပြောအရင်စမယ်သူနဲ့သူနဲ့ပြောနေတယ်အရင်ဆုံးစသချင်းကြည့်မယ်ဆိုရှင်လီယန်နဲ့မာဗီယာโอเคလီယန်နဲ့မာဗီယာဘာတွေပြောနေလဲတူတူလိုက်ပြီးဖတ်ကြည့်အောင်နော်ကဲကြည့်မယ်မူဆန်အုံရှေဂါချွာဟာရှိမီကာမူဆန်အုံရှေဂါချွာဟာရှိမီကာချောနန်ဘူလ်ဂိုကီဝဲချွာဟာမီဒါ저는불고기를좋아합니다불고기는맛이어떻습니까불고기는맛이어떻습니까아주맛있습니다아주맛있습니다맵지않습니까맵지않습니까네외국인들도잘먹습니다네외국인들도잘먹습니다오케이하루하루옆에지메니예네마비야여기서지야너무슨음식을좋아하십니까저는불고기를좋아합니다불고기는맛이어떻습니까아주맛있습니다맵지않습니까네외국인들도잘먹습니다오케이해피와이소어바장하래카멘타메오케이너이인성디체아아이아장야오미신냐되긴어휘서명어휘로하와래요서명신냐비메게찌야오바뽕리래김치리래바래마제로어ကင်ချီဟင်းရဲ့ပါโอเคအဲ့ဆိုဒီဟာဖာသားသားဖြစ်မလဲဒီဟာကြီးอ่ะโอเคကိုရီးယားသားသားအဲ့ဆိုဘယ်လိုပြောမလဲကိုရီးယားသားသားကိုဟန်ရှစ်ဘယ်လိုပြောလဲဆိုရင်ဟန်ရှစ်โอเคကဲဒီမှာကြည့်အောင်မှာဆိုရင်ပုံကိုတခြားကြည့်မှာကျောင်းကြောက်ကောင်လုံးနေရောအကုန်ပါအဲ့အဲ့ဆိုဒါဆိုရင်ဖာသားသားလေးဖြစ်မလဲကြည့်အောင်ဆိုရင်โอเคတယောက်သားသားတယောက်သားသားကိုဘယ်လိုပြောလဲကိုရီးယားလိုဂျွန်ဂူအုံရှစ်중국음식고리아사사오한식태국사사오중국음식오케이오케이셋이야여봐이로아수시아세바사사피믈래일본사사오케이아서뭘ပြော믈래일본사사오일식일본사사오일식โอเคแต่มาจิอ่ะตะไผโรพี่ยาดิพายเองอ่ะว่าซะอ่ะสภาพเปลี่ยนมั้ยอนาคตซาซาอ่ะจะบ่รู้ပြောมั้ยเลยอ่ะสื่อยังชิอนาคตซาซาโอยังชิญี่ปุ่นซาซาโออิริชิอนาคตซาซายังชิทําเนาะโอเคโอเลียวจิเนาะตะไผโรอ้าวได้จ้ะเบคฮาวส์เองโอเคอ่ะจะบ่รู้ပြောมั้ยเบคฮาวส์เองโอชาชันหมิ่น
ပဲဟောက်ဆိုတော့ဘယ်လိုပြောလဲဆိုရင်ကိုရီးယားလိုချာချမ်းမြောင်းโอเคနောက်ခုကြည့်ကြအောင်ဆူရှီโอเคဆူရှီကိုဘယ်လိုပြောမလဲဆူရှီကိုချိုဘပ်ဆူရှီကိုချိုဘပ်ကဲနောက်ခုကြည့်အောင်ဘာရောက်ချက်အဲဟိုစတိတ်အမဲသားပြရဲကဲအဲဘယ်လိုပြောမလဲအားစင်စတဲအီခတဖက်ကြည့်အောင်စတဲအီခစတဲခခင်နော်ကျောင်းခါစားတော့ဖပုံလေးရကြည့်အောင်အဲနိုင်ငံခြားသားအဲ့ဆိုဘယ်လိုပြောမလဲနိုင်ငံခြားသားကို we good king တလုံးကြီးစီဖန်ရချလို့ we good in ဒါပေမဲ့ဒီမှာအတန်လေးသွားပြီးကူပြီးသွားမယ်ဆိုရင် we good king we good king ဟမ်နော်ကဲစကြည့်မယ်ချေတော့ဖပုံရောအာငပြည့်ရေโอเคငပြည့်ရေဘယ်လိုပြောမလဲဆိုရင်ငပြည့်ရေကို gan chan ငပြည့်ရေက gan chanโอเคနောက်ခုပါရတော့အင်းရှာလကရေရှာလကဆိုဘယ်လိုပြောမလဲရှာလကရေကိုပြရလို့ရှိချိုရှာလကရေကိုရှိချိုโอเคနောက်ခါကြောက်ကပါရတော့အော်တခြားဘယ်လိုပြောမလဲအဲဆိုရင်ဆောတန်တခြားကိုဘယ်လိုခေါ်လဲဆောတန်ကဲဆက်ကြည့်အောင်ကဲရပါရတော့ငယ်ဦးတိအနှစ်အဲဆိုဘယ်လိုပြောမလဲငယ်ဦးတိအနှစ်ကိုဆိုရင်ဂိုချူတန်ဘယ်လိုပြောမလဲကိုချူချန်ကဲအခုပုံလေးကြည့်အောင်ပါလေဟာလက်ဖက်စင်โอเคလက်ဖက်စင်ကိုဘယ်လိုပြောချက် green tea အဲဘယ်လိုပြောမလဲဆိုရင်နုတ်ချာဘယ်လိုပြောလဲဆိုရင်နုတ်ချာကဲနောက်ခုပါကြည့်ပါအောင်အာโอเคဒီတချင်အဲဘယ်လိုလဲဆိုရင် om mat om mat you know om at မဟုတ်ပါဘူး om mat ဒီမကဒီအပေါ်လေးကိုအတန်ကူပြီးဖတ်ပေး om mat โอเคအဟားကြောက်ကဲပါရောအာဖီယန်နိုဘယ်လိုပြောမလဲအားစင်ဖီအာနိုဖီအာနိုဟမ်နော်ကဲခုနကချေရောကအစားအစာလေးရေပြောပါတယ်အခုကြအစားအစာလေးပြောပြီးပြီဆိုတော့အစားအစာရဲ့အရာတာအရာတာပြောဆိုရင်ချေတို့မတ်โอเคသူအရာတာဘာရှိချေချိုးရငန်းနဲ့ဆက်တယ်အဲ့ဟာကိုကိုပြောလို့ဘယ်လိုပြောမလဲဆက်ကြည့်မယ်ကဲကြည့်အောင်အရင်ဆုံးဖာလာတယ်ဆိုတော့ပုံကိုကြည့်အာအရန်ကိုစားချင်တောက်ချင်ဘာကြောင့်အရသာရှိအမ်အဲ့ဆိုဘယ်လိုပြောမလဲအရသာရှိရအောင်မာရှိတာအရသာရှိရမာရှိတာโอเคအဲ့ဆိုအရသာရှိရအရသာမရှိလဲဆိုတော့ကြည့်ရုပ်ကိုကြည့်ရဟွန်းစားလို့ဆိုပုံစံမျိုးအဲ့ဆိုအရသာမရှိဆိုဘယ်လိုပြောမလဲ mat of ta mat of ta โอเคအားကြောင့်ကြည့်အောင်ဘာပါရောညုတ်တီညုတ်တီအဖြစ်အရသာအမ်ဆက်တယ်အဲ့ဆိုဘယ်လိုပြောစင် map ta ဆက်တာ map taโอเคအဲ့ဆိုရင်ဆက်တာရဲ့ချက်ဆက်ကျင်ဘက်ဘာဖြစ်လဲအမ်ချိုတာအခုဒီမှာကျွန်တော်ကြုံလော်လီပော့လေးနဲ့အဲ့ဆိုချိုတာဘယ်လိုပြောမလဲချိုတာဒါဒါချိုတာဒါဒါโอเคဒါမနော်ဆက်တာမပ်တာချိုရဲဆိုရင်ဒါဒါအရသာရှိရဲ့မရှိတာရတာမရှိဘူးမတ်အော့တာโอเคဆက်ကြည့်မနော်ကဲမကျွန်ပုံစံကိုကြည့်ဟာဝခါလို့โอเคเนาะအဲ့ဆိုခါရဘယ်လိုပြောလဲစစ်တာသတိထားပေးပါเนาะချဲ့တော့ဒီစစ်တာစကလုံးကအများကြီးတော့အများကြီးအသေးပဲအများကြီးရှိတယ်။အရင်အရှိမှတစ်ချဲ့ပြောရဲစစ်တာကြတော့စာရေးရဆိုပြီးပြောရဲ။ဒါပေမဲ့အရှိမှချဲ့တော့စာမဟုတ်ဘဲနဲ့သူ့ရဲ့နှောင်းကအစာတောက်တွေနဲ့သူကတွဲပြီးသုံးလို့ရှိရင်ရေးတာမဟုတ်တော့ဘဲနဲ့သူ့ဟာဖြစ်ဆိုအရသာတော့ပြောချင်တာခါတာဖြစ်သွားပြန်အောင်။โอเคเนาะအားကြောင့်စကလုံးသူ့ရဲ့ရှိရာတွဲတဲ့နှောင်းနဲ့ဒီမှာ verb နဲ့ကိုတွဲပြီးတော့မှတ်ပေးပါကနမဆိုရင်ချဲတော့အရာသာကိုပြောနေတဲ့အခါကျတော့သူအရာသာမှစစ်တာကိုတွေ့ပြီးရေးရလို့ဖာတာပြန်ရင်မဟုတ်တော့ဘူးအရာသာမှဆိုရင်သူအကြောင်းခားတယ်လို့ဖာတာပြန်လို့ရတယ်ကနစစ်တာရဲ့အထိပ္ပယ်ကခားတယ်โอเคနောက်ခုကြည့်အောင်ဒါဘာကြီးတော့အာတမညာတိအဖြစ်လေဟုတ်စေချင်းနေအဲ့ဒါချင်းတော့ဘယ်လိုပြောမလဲချင်းနေဆိုရင်ရှိတာချင်းတာကရှိတာโอเคကနချဲပြောပါထားပါငပြည့်ရေးငပြည့်ရေးဆိုငန်နေအဲ့ဆိုငန်တာကြောင့်ကြတာငန်နာကိုကြာတာကဲနောက်ခုဒါဖာဖြစ်တာမာကျုံပော့လို့စားအောင်ထက်ထရရဲ့ပုံစံအဲဆိုပော့တယ်ဒါပော့ရဲဆိုတာကသူပစ္စည်းတွေအရာဝတ္ထုရဲ့အလေးထိန်ပော့တာကိုပြောတာမဟုတ်အရာသာပော့တာโอเคเนาะအရာသာပော့တယ်ဆိုရှင်ဘယ်လိုပြောလဲဆိုရင်ရှင်ကော့တာအရာသာပော့တာကိုရှင်ကော့တာဒါမှမဟုတ်ချေတော့โอเคကဲအဲ့ဒါချေကစကလုံးရှင်းပြီးသွားပြီစကလုံးရှင်းမွားရေဆိုတော့ထုံးစက်တိုင်းချေပါဆက်ရှင်းမယ်ဆိုရင် monbot အဆောင်မျိုး okay ဒီ grammar နဲ့ပတ်သက်ပြီးချေရှင်းပြခြင်း ਨੇ ဒီနေ့ဒီခန်းမှာရှင်းပြပေးမယ့် grammar pattern အားကြောင့်ကြည်အန်တာ
ji an tha so a thei bya chelo a nyin wa cha bo no chelo di positive de ho chelo negative sentence a nei ne belo ye ma le ni ma lo so no mo ma bu so a le ma chelo bya me ma sa bu ma taw bu ma twa bu a nyin wa cha de belo pyo cha me so ko bi ya lo ma chelo di mo ji an tha so ye di pattern le tong bi yo chelo pyo cha me okay a so yin a se me a song sa ji me no မဆွေချင်းရဲဆိုပြီးတော့ SMS ပေးထားရဲကဲဖက်ကြည့်အောင်ချင်းအတူတူဖိုင်ထားလို့စင်ငယ်11 HQA ခါချီအန်စမီတာโอเคငယ်1ငယ်1ရဲ့အထိပယ်ကမနက်ဖြန်โอเคငယ်11မနက်ဖြန်ခါတော့ HQA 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 โอเคကြောင်းကြောင်းတို့ဒီနောက်ဆိုချက်လို့ခါထားရဲ့အထိပယ်ကသွားတယ်အောက်ချက်မသွားဘူးလို့ပြောချင်းမသွားဘူးဆိုရဲဒီအငင်းဝကြပုံစံလုပ်မှာဆိုရှင်ဒီမှာရှိရဲ့ဂျီအန်းထားလေးပေါင်းလိုက်တယ်အဲ့တော့ခါဂျီအန်းစမီတာဒါမှနော်ချေမွေရင်စကလုံးချေလို့ခါတာကိုဘာမှစဉ်းစားချက်တော့မလို့အသက်တွေပိုင်းမလို့တိုင်းပဲမွေရင်စကလုံးကိုဂျီအန်းစမီတာပေါင်းလိုက်တာ ਨੇ ဒီပက်တန်ကအငင်းဒီပုံစံဖြစ်သွားတယ်ဒါမှနော်အောက်ဆင်မနေ့ပြန်အကြောင်းမသွားဘူးဆိုရင် Naven Hakue ခါဂျီအန်းစမီတာโอเคสัจจะนะครับคือฮัสซังเอ็นกิมจิเอมอจิอังสมิดาโอเคคือฮัสซังเอ็นไอจังตาคาโรกิมจิเอกิมจิโกนี่ต้องเชื่อสินะไม่ใช่มอดตามอดตาที่เปียอันซายอะสุมะซาวโลเปียวฉิงพากัดเลยส่วนจิอังสมิดาป่าวไหลตาใช่มั้ยเนาะมวยสกงဖြစ်တယ်มอดตามาเปียเนี่ยอญิงวะจาဒီလိုချင်တော့ GN စမီတာပါလိုက်တယ်။ဒါမှမဟုတ်ဒီမှာသူ့မှာကြည့်ဟိုဒီအသက်တွေဘာမှမကြည့်ပါနဲ့။အသက်ပါတီဖြစ်စေမပါတီဖြစ်စေချေလို့အငင်းဝကြလို့ချင်တာနဲ့ GN စမီတာဒီပေါက်ကက်လိုက်ရင်ချေလို့ရပါပြီ။အဲ့တော့သူတို့ဘယ်ကဘာဖြစ်ပါမလဲဆိုလို့ရှိရင် Good Hassan Gun အဲ့ဒီကြောင့်သားခါတော့ Kimchi Gun Kimchi Go Mochi An Simida အဖြစ်လေ။မစားပါဘူးမစားဘူး။ Okay နော်။အောက်ဟာတော့စက်ကြည့်မယ်။ Yozumun요즘은요즘아쿠들로오케이바쁘다바쁘다의습관어때배야아룩이냐룩이쇼냐아우다메자아쿠들로아룩마냐부다메지고신지앙스미가그러나채야고라아시마스미다이베똥와요디마채야스미가리뺨베야뼈쩨나채요지앙리오베빵타이나엔야채요메곤소인스미가아피소인스미다디하야다베나이다라이비빵가요메โอเคเนาะมาสิบาปุจิอันสมิกะมวยสักกะลงอ่ะบาปุตะเอ้าโออะญิงวะจะเปียงฉินเนาะจีอันเปียมาฉะเมโกปองซันเนาะฉะเนาะสมิกะปองไล่ตาดามะเนาะอาสิอะเดบะอ่ะโยจุมอนอะคุตะลอบาปุจิอันสมิกะอะละกะมะบูล่ะโอเคโอเคซะจิเมฮักซังอีโอเคฮักซังอีฮักซังจองตาโอเคจองตาเสียจี้อย่างเช่าอีตาอีตาไอ้เทพเนี่ยใช่อาร์ติเช่าပြောหาเนี่ยอัญญ์ว่าจะลงเฉินโหลရှင်พาแก่มั้ย GN ซิมิตาแก่โอเคจองตาใช่ใช่ยาบายตรงใช่ยาก็อีตาอ่ะส่วนไม่ใช่ลูกပြောจริงละเลยบาอี GN ซิมิตาเออยูดูไม่เอาเฉยโหลตริถาไปโอเคเนาะอีตาเนี่ยสกะลงสั่นจินเป็ดไม่ใช่รู้สึกว่าเฉยโหลออฟตาพี่ตัวไอ้เฉยโหลใช่มั้ยเนาะไอ้ห่าวต่อไปอ่ะอี GN ซิมิตาอ่างาไงล่ะแม่เนี่ยไม่แม่นอูม้านี่เออเหมือนเฉ่จอกติชาดีมานี่ก็ปล่อยๆทาเนาะอีจีอันซิมิตาเปียวโลไม่เอาอีตาเยสั่นจินเป็ดไม่ชื่อยูซะสกะลงออฟตาชีบีตาเอ้าจอมตั้วไปแล้วดีมาดีอีตามาอญิงวะจะตั้วแก่โลไม่เอาโอเคเนาะทีทาไปบ่าอะจอมฮัสซังกีอีจีอันซิมิตาโลยิงม้ามั้ยอะซุบโลเฮียามะเลยฮัสซังกีออฟซิมิตาจองดาไม่ชื่อบ่าวดามะเนาะดีสกะลงเนี่ยก็ถ้าတော့ชินจะว่าดิทุจาฉะเลยป่ะถ้าเราเตชาหมัดทํามาဖြစ်มั้ยโอเคเนาะโอเควันนี้จะเฉยပြောว่าล่ะก็ GN ทาဆိုแล้วอญิงดิวะจะเองပြောว่าเลยอะคือดิหาจ้ะอ๋อดิโคเบียเนี่ยดิกวนมาปုံสันเนี่ยทุจาฉะเลยป่ะโอเคเนาะแกบาจ้องเลยဆိုရှင်ကြည့်อ่ะ we are ทงซาจ้ะเฉยดิละอัตตเนี่ยซုံเนี่ยดิกริยาเองโอเคบาจ้องပြောขึ้นน่ะเลยเฉยบาပြောขึ้นน่ะဆိုเสร็จကြည့်อ่ะเนาะบาเลยဆိုมั้ยจิที่วีเออพัชมีพัชมสอพาเยอะเลยโอเคที่อัตตพาอัตตตรงลาอัตตโอเคลาอัตตก็พาเลยจิอ่ะนาพาสะนาพาสะพาตรงนาพาสะพาอีตรงชาอมสอก็ผีโหပြောล่ะโอเคเนาะชาอม
ဖာနဲ့တွေ့တယ်နာဖာစဆိုရဲချေုပ်ဒီဘီနေမန္နာမျောတွေ့မယ်ဆိုလို့ရှင်ထာလခံထာလခလာဆိုချေုပ်ဖြုတ်ပြရတယ်โอเคတော့ပြောပြမယ်ဖာလဲဆိုရင်ဒီလအသက်ကဖာနဲ့တွေ့ရင်နာဖာစဆိုရဲဘီနဲ့တွေ့ရင်အချက်ခဏခဏပြောမယ်နော်ဖြီးကိုပြောရအောင်အသက်ပြောရအောင်ပေါ့နော်နာဖာစဆိုရဲဖြီးဖဲကောင်ရလေလာအသက်ကဖာနဲ့လေနာဖာစဆိုရဲဖြီးနဲ့တွင်ဖာဖြစ်သွားလေချုပ်ရမယ်ကဲကြည့်ရအောင်နော်ကဲအဲ့ဆက်မဲ့ချောကီရဲ့ဆောချောကီရဲ့ဆောတဲ့ဗျာဟိုးမာโอเคနိုနန်အိုင်ကာခြေတာရီရောကဲဒီမှာရေးထားတယ်저기에서노는아이가제딸이에요노는대배야바이러가사라오케이가사라오이게너가대체뼈와봐에디로얘야허보다무예색감아보도래지야노다바로체리마노는로쉬래지미노노로타오체리마바네바와야쉬지마체는네바와야래오케이마지야라아딱가디마지메နာပါစရေကပြောရဲဒီချက်ပြောရဲနာပါစတော့လုံးနဲ့အခုဘာနဲ့တွေ့ပါ යි လဲနာနဲ့တွေ့ပါ යි အဲ့ဆိုလာအသက်ကိုဘာလို့ရမလဲစင်ဖြုတ်ရမယ်အဲ့အကြောင်းချက်ဒီမှာလာအသက်ကိုဖြုတ်လိုက်တာရမနော်လာအသက်ကနာပါစပြောရဲချက်ပြောထားရဲတော့လုံးနဲ့အခုဘာနဲ့တွေ့နေရလဲနာနဲ့တွေ့နေရအဲ့အကြောင်းမို့လာအသက်လေးကိုဖြုတ်ပြီးရောရေးပေးရမယ်အဲ့အကြောင်းမို့ no nin မဟုတ်ပဲနဲ့ no ninရမနော်저기에서노는호마노는가사니래서니래아이가클레가제따위예요저마의뜨미바오케이셋지요한국거울안믿까한국거울안믿까게디스글롱지네무예스글롱아배야라래소제로아르타아르타의대비야오케이띠래에야오체야အာထပုံစံမူရင်းပုံစံအရဆိုရင်အမေစကလုံးချက်ပြောကြည့်လို့ရှင်အသက်ပိုင်းစမီကာနဲ့ပေါင်းပါမှာโอเคစမီကာနဲ့ပေါင်းလိုက်တဲ့အခါမှာဘာသွားတွေ့လဲဆိုရင်လာအသက်ကတချဲပြောထားတယ်နာဖာစဟဲ့အခုဘာနဲ့တွေ့နေလဲစနဲ့တွေ့နေโอเคနော်အဲ့ဆိုရင်လာအသက်ကနာဖာစဟဲ့တချဲပြောထားတယ်ဒီစနဲ့တွေ့နေတဲ့အခါကျတော့လာအသက်ကိုဘာလုပ်ရမလဲဆိုရင်โอเคဖြုတ်ပြရမယ်ဖြုတ်လိုက်ပြီဖြောင်းလိုက်ရောသူ့မှာအောက်ကအသက်ရှိသေးတာအသက်မရှိရအသက်မရှိရအသက်မရှိရကကြောင့်စမီကာနဲ့ပေါင်းလို့မရရအကြောင်းဘာနဲ့ပေါင်းရလဲဗမီကာနဲ့ပေါင်းရတယ်အကြောင်းမို့သူကအမီကာဆိုဖြစ်သွားတာရမယ်နော်အာစမီကာမဟုတ်ဘူးနော်ဘာကြောင့်လဲလာကလာအသက်ကနာဖာစကိုပြောရဲ့ဒီဘီဒီမှာဆိုရင်စနဲ့တွေ့ရအခါကြောင့်မလို့လာအသက်ကပြုတ်သွားရဲ့ပြုတ်သွားရဲ့အကြောင်းမို့သူအမီကာဗမီကာပဲပေါင်းရတယ်ရမယ်နော်ဟန်ကူခေါ်ရအမီကာကိုရီးယားစာကိုသိပါလားโอเคနောက်ခုဆက်ကြည့်အောင်ဟန်ကူအုံရှိကူမန်ဒူရှိပီယိုโอเคဟန်ကူအုံရှိကူကိုရီးယားအစားအစာကိုမန်ဒူရှိပီယိုမန်ဒူရှိပီယိုရဲ့အဓိပ္ပာယ်โอเคလောကြဆိုဒါပေမဲ့ကြည့်အောင်မန်ဒူရှိပီယိုမူရင်းစကားလုံးကဘယ်ရလာတော့မူရင်းစကားလုံးကချက်မန်ဒူတာအခါပါအသက်တော့လာအသက်โอเคကြည့်အောင်အဲ့တော့ဒီချိန်ကရှစ်ရှီယိုဆိုပြီးချက်အောင်မှာပေါင်းလိုက်တယ်ဒီမှာကြည့်မယ်လာအသက်ကဒီမှာဆက်ကြည့်မယ်နာပါစရရဘာနဲ့ခုတွေ့နေလဲโอเคစဆိုရဲ့ဘီနဲ့တွေ့ရဲ့အခါကျတော့လာအသက်ကိုဖြုတ်ရမယ်အဲ့ဒါကြောင့်ဖြုတ်လိုက်တော့ man the ship ရှီယိုဖြစ်သွားတယ်ဒါမှနော်โอเคကဲအဲ့ဆိုရင်ဒီနေ့ဒီချက်က chapter 4 lesson 2ရဲ့ part 1မှာဘာပြောရလဲ okay အစားအစာတွေလည်းပြောရတယ်အစားအစာတွေအရသာလေးပြောရတယ်ပြီးရင် grammar pattern ကအငင်းပုံစံပြောရတယ်ပြီးရင်ဘာလို့ okay လာအသက်ကဘာနဲ့တွေ့ရင်နာဘာစဆိုရဲဒီဖြီးသုံးအောင်နဲ့တွေ့ရင်လာအသက်ကဘာလို့ရမလဲ okay ဖြုတ်ရမယ်ဆိုရင်ချက်ပြောပေးပါအဲ့ဒီ grammar တွေဒီစကားလုံးလေးတွေပြန်ကြည့်ပြီးတော့တစ်ချမ်းတူတူနောက်တစ်ပိုင်း okay နော်chapter 4 lesson 2ရဲ့ part 2မှာဘာရေလောက်ချာမှာတော့ exercise လုပ်မယ်အချိန်မီဖို့နေမေးမယ် okay เนาะအဲ့တော့ဒီနေ့ရောဒီနောက်အထိပဲ okay အားလုံးပဲ수고하셨습니다